21ရာစုပြည်တော်စုငြိမ်းချမ်းရေးညီလာခံမှာမြန်မာနိုင်ငံရဲ့တဘာဝအတန်အစားဓာတ်ပိုင်ဆိုင်မှုနဲ့ဝင်ငွေခွဲဝေမှုကိုဆွေးနွေးဖို့အတွက်တိုင်းသားလူမျိုးရေးစင်တာကလမ်းညွန်စာတမ်းထုတ်ဝေလိုက်ပါတယ်ဦးထွန်းထွန်းသိမ့်သတင်းပေးပို့ထားပါရရှင်ကာချီနေပါတယ်မြန်မာနိုင်ငံရဲ့တဘာဝတရားစင်တာပိုင်ဆိုင်မှုစီမံခန့်ခွဲမှုဝင်ငွေခွဲဝေမှုနဲ့တက်ရောက်မှုအမြင်နဲ့အစီခံစာလမ်းညွန်စာတမ်းကိုဖေဖော်ဝါရီ23ရက်နေ့ကရန်ကုန်မြို့ Green Hill Hotel မှာတရားစင်ရှင်းလင်းပွဲပြုလုပ်ပြီးထုတ်ပြန်လိုက်တာပါလက်ရှိဆွေးနွေးနေကြတဲ့17ရာစုပြည်လုံးညီညာရေးညီလာခံတွေမှာတဘာဝတရားစင်တာခွဲဝေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးဆွေးနွေးညီနိုင်တာမရှိသေးတဲ့အတွက်ထပ်မံကျင်းပမယ့်ညီလာခံတွေမှာဆွေးနွေးဖို့တိုက်တွန်းတယ်လို့လည်းလမ်းညွှန်စာတမ်းပါဝင်ရေးဆွဲသူတွေကပြောဆိုပါတယ်ဒီနေ့ညဆွေးနွေးတဲ့အခါမှာတရားစင်တာကိစ္စမှာထည့်ပြန်စဉ်းစားဖို့လိုတယ်လို့ကျွန်တော်ထင်တယ်။အခုထက်တီတော့ဆွေးနွေးတယ်လို့မကြားသေးဘူး။အဲ့ဒါကြီးအလုံးအခြေခံဥပဒေကိုပဲပို့ထားတယ်ပေါ့နော်။အခြေခံဥပဒေခွင့်ပြုသလောက်ပဲလုပ်နိုင်သေးတယ်ပေါ့။ဒီထက်ကောင်းတဲ့လမ်းကြောင်းကိုသွားဖို့အတွက်ကိုဒါဒီဆွေးနွေးပွဲတွေမှာဆွေးနွေးဖို့လိုမယ်။အစီအခံစာလမ်းညွှန်စာတမ်းအတွက်ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်တဝိုက်ကတဘာဝတန်းကိုင်းနဲ့ကချင်ပြည်နယ်ဖားကန်ကကျောက်စိမ်းလုပ်ငန်းတွေကို6လကြာလည်လာခဲ့တာပါ။ဆာမျက်နှာတရားကျော်ပါတဲ့ဒီအစီအခံစာမှာတော့တဘာဝတရားစင်တာခွဲပြီးပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတရားစင်တာပိုင်ဆိုင်မှုစီမံခန့်ခွဲမှုဝင်ငွေခွဲမှုနဲ့တက်ရောက်မှုကိုရှင်းရှင်းလင်းလင်းဆွေးနွေးဖို့ရည်သားထားပါတယ်။ဟိုဒေတာခံတွေအချို့ဘာမှမစင်စားပဲနဲ့ခြိုက်တဲ့တစ်ပင်တွေခုတ်တောင်းလို့ဖြုတ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒေတာခံတွေအတွက် social impact ကောင်းကောင်းလေးလည်လာထားဖို့ဆိုတော့အချက်လေးချက်ကိုပဲကျွန်တော်ကအယုံဆိုင်ပြီးတော့တွေ့တဲ့သမားပြုလာဖြစ်ပါတယ်။21ရာစုပြည်လုံးညီညာရေးညီလာခံတွေမှာဆွေးနွေးဖို့ထုတ်ပြန်တဲ့ဒီအစီအစဉ်ခန်းစာမှာတော့ရခိုင်ပြည်နယ်ကတဘာဝတန်းငွေစီမံကိန်းကြောင့်ဒေသခံတွေမြေယာသိမ်းဆည်းမှုတဘာဝပတ်ဝန်းကျင်ထိခိုက်မှုနဲ့အသက်မွေးဝမ်းကြောင့်ထိခိုက်မှုတွေယနေ့တိုင်ကြုံတွေ့နေရပြီးကချင်ပြည်နယ်ကကြောက်စိန်လောက်ွက်တွေကိုထိရောက်စွာအခွန်မစည်းကြနိုင်တဲ့အတွက်ကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်မှုဆိုးဝါးစွာဖြစ်ပေါ်နေပြီးတရားစရာတင်စားတဲ့နိုင်ငံတစ်ခုဖြစ်နေတယ်လို့လည်းထည့်သွင်းရေးသားထားပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ